ပြောင်းပြမယ်ပြဘူးတဲ့နော်မလို့သူတွေဆဲလဲပဲနော်လူသူတွေအပင်းပြော ပြောလူရှင်တော်မင်းသားမဟုတ်တဲ့ကျွန်တော်ပြိတ္တလိုကြောင်းလဲရှိပြပြုံးပြမယ်ပြဘူးတဲ့နော်မလို့သူတွေဆဲလဲပဲနော်လူသူတွေအပင်းပြောဤသူတွေပြုံးမတွန်းတော့ရည်စရာတွေစဉ်းစားတွေ့ခေါ်ရင်မာရှင်ပြော ပြလုံးလေးတွေပြတ်နေစင်မမပြေဘဝမောတဘုတ်ကိုတတ်တည်တင်ကပြောတော့ပြောတော့ဆက်လူတိုင်းရဲ့ပေါ်လူရှင်တော်မင်းသားမဟုတ်တဲ့ကျွန်တော်ကျွန်တော်ဤနေရင်ပြိတ္တကြီးလဲပြုံးလျက်ပဲနော်ကျွန်တော်ငုံနေလဲသူတို့ပြုံးလို့ပြော ตวาก็ลูชินเนาะอลาปะไม่เส้นไหนเนาะเย็นมาคันลายาได้อนาเนี่ยนี่เนี่ยพอพี่เสียรีเปาะเปียลุเนาะบดุเปียวเนาะพี่นาก็พอลุไปมะเลยเนาะเดี๋ยวก็ฮะลูชินเนาะอยู่ไปป่ะอืมเข้าใจเลยอะกูก็ลูชินเนาะสรุปอ่ะแม่เตียเปียงกูลูชินเลยกูลีไปอ่ะ อ่าด้วยเรามีชื่อขาจาลูกชินกูคันน่ะมาเรียนทาลิเออยกคลิปตัวนี้เนาะเรียนไม่ได้อ่ะบ่ครับลูชินก็เปียวลูชินเนาะมินาหมูเตจนอปริตัลโลจาวเลยชีปะปิ้งปะแม้ปะวุเรเนาะมะลูลูฤเซ่แลเวเนาะลูดูฤอาเปยินเปียว ရည်စရာတွေစဉ်းစားတွေ့ခေါ်ရင်မာရှင်ပြောပြလုံးလေးတွေပြတ်နေစင်မောမမပြေဘဝမောတဘုတ်ကိုတတ်တည်တင်ကပြောတော့ပြောတော့ဆက်လူတိုင်းရဲ့ပေါ်လူရှင်တော်မင်းသားမဟုတ်တဲ့ကျွန်တော်ကျွန်တော်ဤနေရင်ပြိတ္တကြီးလဲပြုံးလျက်ပဲနော် ကျွန်တော်ငုံနေလဲသူတို့ပြုံးလို့ပြောတော့ကလူရှင်တော့အလားပါမစင်နိုင်တော့ရင်မခံလာရတဲ့အနာတရားလေးများပေါ်ရည်စရာတွေပြောပြလို့တော့ဘယ်သူပြုံးလို့ပြီးနာကဖော်လို့ပြီးမလဲတော့